ဆိုဒီမှာကိုအချင်းကောင်းတယ်ကိုအရန်ဖရာတရားလုပ်တယ်ဆိုပြီးတော့မှကိုကိုကိုဂုံယူဝင်ကြွားနေတဲ့သူတွေကိုယေရှုခရစ်တော်ကပြင်းပြင်းထန်ထန်ပြောတာအဒီမှာအငယ်ကိုကနေကြည့်တဲ့အခါမှာကိုကုတော်ကိုအမိပြု၍သူတမားကိုမထီမဲ့မြင်ပြုတ်တော်သူအချို့တို့အားမိတ်နော်မူသောဥပမာကလူနှစ်ယောက်တို့သည်ဆုတောင်းပတနာပြုခြင်းကဗိမာန်တော်ပေါ်သို့တက်ကြ၏တယောက်ကဖာရိရှဲဖြစ်၏တယောက်ကအခွန်ခံဖြစ်၏ဖာရိရှဲသည်တယောက်တည်းရဲ့လျက်အိုဖရာသခင်သူတပါးတို့သည်အနိုင်ထက်သူ့ရဲ့ဆုတောင်းခြင်းကိုသေချာကြည့်နော်သူတပါးတို့သည်အနိုင်ထက်လူယူခြင်းမတရားသဖြင့်ကျင့်ခြင်းသူမယားကိုပြစ်မှားခြင်းအပြစ်ရှိတဲ့ကဲ့သို့ကျွန်ုပ်၌မရှိသည်ဒါမကအောင်မလဲကိုကောင်းချောင်းကိုဖရာကိုသွားကြွားနေတာနော်ပြီးတော့ပြောသေးလဲဤအခွန်ခံကဲ့သို့ပင်မဟုတ်တော့ကြကျေးဇူးတော်ကြီးလာပေ၏လောကကြီးမှာလေအဲ့လိုဆုတောင်းခြင်းကိုအထင်ကြီးတဲ့သူတွေရှိတယ်ဖះဘလောက်ယွန်ရှာတယ်လဲဆိုတာကိုမသိတဲ့ခရိယန်တွေရှိတယ်ဒီຢာကြီးမိမိဂုံမိမိဖော်ပြီးတော့မှကျွန်တော်ကသူ့ထက်ပိုအကျင့်ကောင်းလို့ကိုရောကိုယေရှုတင်တယ်တဲ့ကြည့်အောင်သူများကိုနှိမ်ချွတ်ပြီးပြောရမှဟလားသူများတဲ့ကိုပိုတာတယ်လို့ကြွားလိုက်ရမှခြေနဲ့တဲ့လူတွေခရိယန်လောကမှာရှိတယ်အမှုတော်ဆောင်တွေခရိယန်လောကမှာရှိအဲ့ဒါပါရီစီဆိုလူတွေရှိမှလူတွေကအော်ဆရာဆရာကတိတ်တရားဟောတော်တာပဲဆရာတို့ကဖျားလူအဲဂျေနတ်ဟုတ်တယ်မျက်နှာတွေပါလို့မော့ထွက်သွားဖျားလူဆိုတာဗာလေဖျားသဘောနဲ့အသက်ရှင်နေသူအားလုံးဒီဖျားလူပဲအာမင်ဖျားလူဆိုတာတရားဟောတဲ့သူကိုဆိုလိုတာမဟုတ်ဘူးဖျားလူဆိုတာလိုက်ပြီးအနာရောဂါညှိနေတဲ့သူကိုဆိုလိုတာမဟုတ်ဖျားလူဆိုတာဖျားသဘောနဲ့အသက်ရှင်တော်သူဖြစ်တယ်ကျွန်တော်ဒီဖျားသဘောနဲ့အသက်မရှင်တဲ့၍ဖျားလူမဟုတ်ဘူးဖျားသဘောနဲ့အသက်ရှင်တဲ့သူမှဖျားလူလို့ခေါ်တယ်တကူပြတိုင်းဖះလူမဟုတ်ဘူးတရားဟောတော်တိုင်းဖះလူမဟုတ်ဘူးစံစာတင်ကောင်းတိုင်းဖះလူမဟုတ်ဘူးဒါတွေဟာအစွမ်းရှိတဲ့တသက်တွေဖြစ်တယ်ကျောင်းတစ်ခါကျရင်ယုံကြည်သူတွေအစွမ်းနဲ့သဘောကိုခွဲတတ်ဖို့လိုတယ်တရားဟောတော်တာအစွမ်းတတိဖြစ်တယ်စံစာတင်တော်တာအစွမ်းတတိဖြစ်တယ်အနာရောဂါငြိမ်းတာအစွမ်းတတိဖြစ်တယ်သုကျေးစုဖြစ်တယ်အဲ့ဒါသဘောမဟုတ်ဘူးဆရာဝန်တရားစိတ်ကူတအားတော်တယ်ဒါမဲ့အရင်လောဘကြီးတယ်ကဲခွဲတတ်လားလောဘကြီးတာသဘောဖြစ်တယ်စေကုတော်တာအစွမ်းဖြစ်တယ်နောက်တယောက်အဲ့ဒီဆရာဝန်တော့မတော်ဘူးဒါပေမဲ့လူနာတွေနဲ့တွေ့ပြီးဆိုရင်အခကြေးဝင်အဓိကမကြောက်လူနာတွေရဲ့နှလုံးသားကိုစာနာတယ်သူဒုက္ခရောက်သလားသူခက်ခဲသလားသူကပေးနိုင်သလားမပေးနိုင်ဘူးလားသူကဘလို့ခက်ခဲကြုံတွေ့လဲလူနာတွေရဲ့နှလုံးသားကိုတေချာဟဲ့လားနားထောင်ပေးတယ်အဲ့ဒါသူ့ရဲ့စာနာစိတ်အဲ့ဒါသဘောလို့ခေါ်တယ်စေကုတော်တာဒီအစွမ်းဖြစ်တယ်လောဘကြီးတာသဘောဖြစ်တယ်စာနာတတ်တာလည်းသဘောပဲဖြစ်တယ်ဒါကြောင့်ဖះသဘောရှိတော်သူဆိုတာတကောပြတာနဲ့မပြတာနဲ့မဆိုင်ဘူးသူ့ရဲ့အထဲကနေဖះရဲ့နှလုံးသားဖះရဲ့မြစ်တာဖះရဲ့ကောင်းမြတ်ခြင်းဖះရဲ့စေတနာဖះရဲ့ဂရုဏာတရားစီးစင်းနေမှဖះသဘောရှိတယ်ခေါ်တယ်အဲ့ဒီသဘောရှိတော့မှဖះလူလို့သတ်မှတ်လို့ရတာကျွန်တော်ဒီနေ့နည်းနည်းပါးပါးဟလာဆူတောင်းပြီးနည်းနည်းလဲသွားဟာဒီဆရာအရင်ပိတ်သိရှိတယ်ဘာဆိုင်လို့လဲလဲတာနဲ့ပိတ်သိရှိတာကျမ်းစာမဖတ်တဲ့အခါမှာကျွန်တော်တို့တွေသူတစ်ပါးပြောတဲ့အကုန်ရှောက်ယုံတယ်။ဘယ်တော့ကမှဆွတ်တောင်းလို့လဲသွားရင်ဗိတ်သိက်ရှိလို့ကျမ်းစာထဲမှာမရေးထားဘူး။ဒါပေမဲ့လူတွေအဲ့လိုပဲထွေးတယ်အဲ့လိုပဲတွေးတယ်အပြုံလိုက်လဲရင်ဗိတ်သိက်ပုံရှိတယ်။မလေး။ဖះကကျွန်တော်တို့လဲတာမလဲတာသူစိတ်မဝင်စားဘူး။ဆွတ်တောင်းလို့လဲတာမလဲတာဖះစိတ်မဝင်စားဘူး။ဖះကကျွန်တော်တို့ပြောင်းလဲတာကိုပဲစိတ်ဝင်စားတာ။ဒီနှလုံးသားပြောင်းလဲတာကိုဖះစိတ်ဝင်စားတာ။ကျွန်တော်ခဏခဏဆူတောင်းရင်လဲတယ်ဆရာအေးအဲ့တော့ဘာဖြစ်လဲလဲတော့နာမပေါ့ကြောခုံးနာမပေါ့အဲ့ပဲလဲတာမားတယ်လို့ကျွန်တော်မပြောပါဘူးလဲလဲမလဲလဲတင်ပြောင်းလဲဖို့လို့ရတယ်အာမင်အဲ့ဒါအဓိကကြာဆုံးပဲဆိုတော့အငယ်7နှစ်ထိထက်ကြည့်တဲ့အခါမှာကျွန်ုပ်ဒီ9ရက်တွင်2ရက်အစာရှောင်ပါ၏ဥစ္စာရှိသမျှတို့ကိုဆယ်ဖို့တဖို့လှူပါ၏ဟုဆူတောင်းပတနာပြု၏တတ်စီပြီးပြောတာကသူကောင်းကြောင်းနေကြီးပဲဖះကောင်းကြောင်းတစ်ခုမှမပါဘူးနော်သူကောင်းကြောင်းကြီးပဲသူဘလောက်အကျင့်ကောင်းတယ်လဲသူဘလောက်လှူတယ်လဲသူဘလောက်သူများထက်တာတယ်လဲဆိုတာကြီးပဲအကုန်လုံးတန့်စီပြောသွားတာဖះမပြောနဲ့ကျွန်တော်စိတ်ထဲမှာတော့ click click ဖြစ်တယ်ဟာဒီလူတော်တော်ကြွားတယ်သူပဲဒါပေမဲ့ဒီနေ့လူတွေကလေအဲ့လိုမျိုးပြောတဲ့သူအထင်ကြီးတယ်ဒါကြောင့်လည်းခဏခဏအလိန်ခံရတာကြည့်လိုက်အလိန်ခံရတဲ့သူတွေကြည့်လိုက်အပြောကောင်းတဲ့သူကိုသဘောကျတဲ့သူကြီးပဲဆိုတော့အခွန်ခံကလာတယ်တဲ့ငွေ73မှာဒီနေ့ကျွန်တော်တို့ကိုဖះရှိကိုသွားတဲ့အခါမှာဘလို့နှလုံးသားနဲ့သွားလဲဒီမှာကြည့်ကြည့်အောင်အခွန်ခံမှုကအဝေးကရိုက်ပြီးအနီးတော်သူမချင်းရဲဘူး
ပြောလေကောင်းကင်တို့မမျောမကြည့်ဝမ်းပဲကြည့်ချင်တယ်ဖယားမျက်နာကိုကြည့်ချင်တယ်မကြည့်ဝမ်းဘူးဘာဖြစ်လို့လဲသူ့ကိုယ်သူသိတယ်ဖယားရှိကိုတော့လာချင်တယ်ဖယားနဲ့လည်းယဉ်နီးချင်တယ်ဒါပေမဲ့ငါဘယ်လိုလုပ်ယဉ်နီးနိုင်မလဲငါကဖယားနဲ့ဘယ်လိုဆက်ဆံမလဲငါဖယားမျက်နာဘယ်လိုကြည့်မလဲတလောက်ငါအပြစ်လုပ်ထားတာသူမလုံးနိုင်မှာနာချင်တယ်သူမလုံးနိုင်မှာဝမ်းနေတယ်ဘာကြောင့်လဲဖယား
ဒါပေမဲ့ဒီတိုင်းလဲသူမနေနိုင်ဘူးဖះရောက်တော့ပြောတယ်ကောင်းငင်တော့မမြော်မကြည့်ပါမယ်ရင်ဘက်ကိုခတ်လျက်သူနှလုံးနာတယ်နာကျင်တယ်ရင်ဘက်ကိုခတ်တယ်ကျွန်တော်ကိုယ့်ရဲ့ဒုစရိုက်အဖြစ်အတွက်အလောက်ထိနှလုံးသားထဲမှာနာကျင်ဘူးလားဖះမကြိုက်တဲ့အရာတွေကိုလုံမိနေလို့ငါကဖះမကြိုက်တာတွေလုပ်ပြီးတော့မှဖះချီးစုတော်ကိုတော့ငါခံစားနေရတာ ငါမထိုက်မတန်မဲနဲ့ဒီဟာတွေကိုခံစားနေရတာငါလောက်မိုက်တယ်လို့မရှိဘူးဆိုတဲ့နှလုံးသားမျိုးနဲ့နာကျင်ဘူးလားကိုယ့်ရဲ့ဒုစရိုက်အတွက်ဒီလူရဲ့နှလုံးသားကိုကြည့်ကြည့်အဲ့တော့သူပြောလေရင်ဘက်ကိုခက်လျက်အိုဖျားသခင်အပြစ်များသောအကျွန်ုပ်ကိုတနာခြင်းဂယုနာစိတ်ရှိတော်မူပါဟုဆုတောင်းလေ၏သူပြောတဲ့စကားဟိုလူတို့အရှိန်ကြီးမဟုတ်ဘူးနော်သူပြောတဲ့စကားတိုးတိုးလေးပဲဗာပြောလေကျွန်တော်အရာအပြစ
ကျွန်တော်ကတကယ်တော့စီရင်ချင်းခံထိုင်မှကိုကိုသိပါတယ်။ဒါပေမဲ့ကိုတော့မစီရင်ပါနဲ့။ကိုတော့ကဲပါဒီအခြေအနေကနေကျွန်တော်ကိုကဲပါ။အဲ့ဒါယူသားခြင်းဖြစ်တယ်။အဲ့ဒါယူသားခြင်းပဲ။အဲ့တော့ငါဆိုဒီကထူးထူးဒီအပြစ်ပြေလျက်မိမိအိမ်တို့ပြန်သွား၏။ဖာရိရှဲမှုကအပြစ်မပြေ။အကြောင်းမူကမိမိကိုကိုချင်းမြောက်တော်သူမြည်ဒီကနှိပ်ချခြင်းတို့ရောက်လက်တန့်။ကိုကိုကိုနှိပ်ချတော်သူမြည်ဒီကချင်းမြောက်ခြင်းတို့ရောက်လက်တန့်ဟုမိန့်တော်မူ၏။ဆိုကိုကိုကိုချင်းမြောက်တယ်ဆိုတာဗာလဲကိုမဟုတ်ဖဲနဲ့အဟုတ်လိုက်ပြောတာမဖြောင့်မတ်ဖဲနဲ့ဖြောင့်မတ်တယ်လို့နေတာဟုတ်လားမကောင်းမဲနဲ့ကောင်းရင်စောင်းတာမတန်ရှင်းမဲနဲ့တန်ရှင်းတဲ့ပုံဖန်းတာအဲ့ဒါကိုကိုကိုချင်းမြောက်တာဖခင်ကကိုယ့်ရဲ့အပြစ်ကိုညွန်ပြတယ်ငါသားမင်းမှားနေတယ်နော်မမှားဘူးကျွန်တော်သူ့ထက်တော့ကောင်းသေးတယ်အဲအဲ့ဒါကိုကိုကိုချင်းမြောက်တာနှိမ့်ချတယ်ဆိုတာဗာလဲဖခင်မြင်သည့်အတိုင်းမိမိကိုကိုမြင်ခြင်းဖြစ်တယ်အာမင်နှိမ့်ချတယ်ဆိုတာဖခင်မြင်သည့်အတိုင်းမိမိကိုယ်ကိုမြင်တယ်ဖခင်ကငါသားမင်းမှားနေတယ်ဟုတ်တယ်ကိုရောကျွန်တော်မှားနေတယ်ငါသားမင်းဒူးစရိုက်လုပ်တယ်ဟုတ်ပါတယ်ကိုရောကျွန်တော်မရှောင်နိုင်လို့လုပ်မိတယ်ကိုရောကဲပါအေးအဲ့ဒါနှိမ့်ချတဲ့သတ္တအဲ့တော့အဲ့ဒီနှိမ့်ချတဲ့သူဖခင်မြင်သည့်အတိုင်းမိမိကိုယ်ကိုမြင်တတ်တဲ့သူကဘာလဲချီးမြှောက်ခြင်းကိုရောက်မယ်ဒီနေ့ပြောရင်ဖခင်ကကိုကိုကိုဖះမြင်တဲ့အခါမှာမတန်ရှင်းဘူးလို့မြင်တဲ့အခါမှာကိုကိုကိုအော်ဖះမျက်စိမှာငါမတန်ရှင်းမှလားလို့မြင်ရင်ဖះကသူ့ကိုတန်ရှင်းစေလိမ့်မယ်ဂျေစုပြုငါကဖះဖြောင့်မတ်စေခြင်းတဲ့အတိုင်းမဖြောင့်မတ်ပါလားဆိုတော့ကိုမြင်တဲ့အခါဖြောင့်မတ်ခြင်းပါရမီကိုစာငတ်လာတဲ့အခါဖះကသူ့ကိုဖြောင့်မတ်ဖို့ဂျေစုပြုလေ